ကပ်ဖျားရှိကုပ်ပြီးဥဇရံကျေးဇူးတော်ရှင်မာစီဆရာတော်ဖျားကြီးဟောကြားတော်မူတဲ့တစ္ဆာလေးပါတရားတော်ကြီးဥစဉ်စာအုပ်မှာတော့စာမျက်နှာ684ခိုင်တော်တကမိုက်တော်စာအုပ်မှာရောသဘောလေးပါအဲနာသတော်နာပုဂ္ဂလောနာအိဋ္ဌိနာပုရိသောဒါကတော့ယောက်ျားမိမခွဲတာနာအိဋ္ဌိမိမမဟုတ်နာပုရိသောယောက်ျားမဟုတ်လောကဝောဟာရအဖြစ်တော့မိမပဲယောက်ျားပဲလို့ရှိနေတာပဲဟုတ်ပြီလားမှန်ပါဗျာအခုလောကဝောဟာရပြောနေတာလောကဝောဟာရမှာတော့လူရဲ့နတ်ရဲ့ဗြဟ္မာရဲ့ယောက်ျားရဲ့မိမရဲ့လူကြီးကလေးစသည်ဖြင့်ဓာတ်တွေရှိတာပေါ့အမိအဖသာသမီဓာတ်တွေကတော့ရှိကြတာပေါ့လောကဝောဟာရကတော့အခုဟာကသဘောတရားလေးပြောနေတာဩဘာပြောနေပါလိမ့်သဘောတရားလေးပြောနေတယ်ဓမ္မနိတ္တနိဇိဝတဘာဝတတလည်းမဟုတ်ဇီဝလည်းမဟုတ်သဘောတရားများဒါဖြစ်တော့တရားတို့၌ဟာသဘောတရားနေရာဖြင့်ရှုတိုင်းရှုတိုင်းရှုမှရှုခိုက်ရှုခိုက်မှရိတ်ခနဲ့ဖြစ်ပြီးပျောက်သွားရိတ်ခနဲ့ဖြစ်ပြီးပျောက်သွားပျောက်ပျောက်သွားတဲ့ယုတ်တရားနန္တရားဒုက္ခသစ္စာတရားတွေလေးတွေများသောအပြင်ဒုက္ခသစ္စာရှုရတာများပါတယ်။ဩတရားထုတ်တယ်ဆိုတာဘာသစ္စာကိုရှုရတာများပါလဲ။ဒုက္ခသစ္စာတွေရှုရတာများပါတယ်။သမုဒိယသစ္စာတခါတရံမှာရှုရတယ်ဟုတ်ပြီလား။လူချင်းသမဲ့နှစ်တဲ့တွေ့သားတဲ့ဟောတဏလောဘတော့တခါတရံရှုရပါတယ်တဲ့ဝိပဿနာဉာဏ်ဒီလောက်ကောင်းနေတဲ့အခါဟောဝိပဿနာဉာဏ်လေးတခါကြီးတို့တခါမကြီးတို့ကကောင်းနေတယ်ဟုတ်လားအဲကောင်းနေတော့ဘာဖြစ်တော့တခါကြီးသမုဒိယဖြစ်ခဲ့တယ်တဲ့ဟုတ်ဘူးလားလူချင်းသမဏေတဲ့တွဲသားတဲ့သမုဒိယလို့ခေါ်တဲ့တာရတဲ့တောင်းတမှုအမေမတောင်းမတမကြောက်မကြောက်နှစ်သက်မှုဩဆိုရာဟာအင်မတန်ဖြစ်ခဲ့တယ်သူကဒီလောက်မှတ်ကောင်းနေတဲ့အခါကျတော့အင်မတန်ဖြစ်ခဲ့တယ်ဒါကဒီလောက်ကြာမှကောင်းတာပဲဆိုလို့ရှိရင်သင်္ခါရုပ္ပခာညာမှကောင်းကောင်းပြည့်စုံတာဟောသင်္ခါရုပ္ပခာညာခေါင်းထိပ်ရောက်သွားတော့မှာအာတရားကောင်းတယ်ဟုတ်လားသူဟာအောင်နာကညံလေးတွေမဟုတ်ဘူးဝိသုဒ္ဓိမှာ10မျိုးရှိတယ်ဒတ္တဟာကာရ10ပါးသောချင်းရာအဖြင့်၃ညကဝိပဿနာအတ္တမှာစိတ်သုံးပုံကိုယောဂီပုဂ္ဂိုလ်ထင်းမြင်နေတယ်အဲ့ဒါသင်္ခါရုပ္ပခာညံကြမှကောင်းကောင်းပြည့်စုံတယ်ဟုတ်ဟုတ်ဒဉာဏ်ကြမှာကောင်းကောင်းပြည့်စုံသွားတော့သင်္ခါရုပ္ပခာတဲ့ဒါကြောင့်နာအိဋ္ဌိမိမ္မာမဟုတ်လောကဝောဟာရမိမ္မာပြောတာမဟုတ်ဘူးခုနကပြောတဲ့ကြွေးခြင်းစံခြင်းထိုင်ခြင်းထားခြင်းသွာလာခြင်းအစရှိသောအမှုရာတွေပြုလုပ်တတ်တဲ့အကောင်ကလေးအနေအဖြင့်မိမ္မာကောင်းလောကဝောဟာရမိမလို့ခေါ်ထားတဲ့အကောင်ကလေးခေါ်တဲ့အသက်ရှင်တဲ့အကောင်ကလေးမဟုတ်ဘူးဒီဥစ္စာဘာတော့ဆိုဖြစ်ပြနေတဲ့သဘောတရားပဲဟောဘာသဘောတရားတဲ့တော့အာဖြစ်ပြနေတဲ့သဘောတရားဒါကြောင့်ဒုက္ခသစ္စာကိုပြောတော့တခါကြီးဘယ်လိုပြောပါလိမ့်ချမ်းမြေဆရာတော်ကြီးကမပြတ်ဖြစ်ပြနေတဲ့ယုတ်နံဓမ္မသင်္ခါရတရားတွေကဒုက္ခသစ္စာဒုက္ခသစ္စာပဲအရှုများနေရတာဟုတ်ဘူးလားဩအဲ့လိုဖြစ်ပြတဲ့သဘောတရားကိုွေးတာလေးစမ်းတာလေး
မြင်တာလေးကြားတာလေးဖြစ်ပြနေတဲ့သဘောတရားဖြစ်ပြနေတဲ့သဘောတရားလေးကိုယ်ထဲမှာညောင်းတာပူတာဒုက္ခဝေဒနာခံစားတဲ့ညောင်းနေပူတဲ့စသည်ဖြင့်အဲ့ဒါလေးတွေလည်းပဲပဂတိပုဂ္ဂိုလ်ထင်နေတော့မိမသဏ္ဍာန်မှာဖြစ်နေလို့ရှိရင်ဒုက္ခရောက်နေတယ်ဒီမိမဒီလိုပြောမှဒီမိမညောင်းနေတယ်ဟောငါပါနေတာဘုရားကြီးပူးနေတယ်နာနေတယ်ကိုဟာကိုလည်းဒီလိုအောက်မေ့မှာပဲဟုတ်ဘူးလားငါပူတယ်ငါညောင်းတယ်ဝိပဿနာရှုတဲ့ယောဂီအနေအဖြစ်တော့ဒီဟာမိမမဟုတ်ပါဘူးညောင်းနေတာပဲဒါညောင်းတဲ့တဘောပဲ။ဟောညောင်းတာလေးကဘယ်မိမမဟုတ်မလဲ။ညောင်းတဲ့တဘောပဲ။ခံစားတတ်တဲ့ပုဂ္ဂိုလ်မဟုတ်ဘူး။သူ့ဥစ္စာပူတာလဲပူတဲ့တဘော၊နာတာလဲနာတဲ့တဘော။နာပြီးရင်ပျောက်သွား။နာပြီးရင်ပျောက်သွားအကယ်၍သူကလဲပုဂ္ဂိုလ်တတ်တော်ပါတယောက်တယောက်ဆိုရင်ခဏခဏဒီနေမှာပေါ့ဟောဟောနာတာလေးကပုဂ္ဂိုလ်တတ္တဝါလားဆိုရင်ဒကာကြီးပါတော့ခဏခဏဟာခဏခဏဒီနေမှာပါတဲ့ခုဟာကဒီလိုမှမဟုတ်ပဲပူပြင်းရင်ပျောက်ညောင်းရင်ပျောက်ဒုက္ခလေးတွေချက်ချင်းချက်ချင်းပျောက်နေတာအတိအသေးဖြည့်ပြီးနောက်ထပ်လည်းဖြည့်ပြီးပျောက်လိုက်အဲ့ဒီသဘောလေးတွေတွေ့နေတဲ့ကိုယ်ထဲမှာကောင်းတာလေးပေါ်လာရင်လည်းကောင်းတဲ့ဒုက္ခဝေဒနာတွေဝမ်းမြောက်ဝမ်းသာဖြစ်နေတယ်အဲ့ဒါတွေလည်းရှုမှတ်လိုက်ပျောက်နေတာပဲခံစားတတ်တဲ့မိမကောင်းလည်းမဟုတ်ဘူးနာပူရီတော့ယောက်ျားလည်းမဟုတ်ဘူးယောက်ျားပုဂ္ဂိုလ်ရဲ့တဏ္ဍာမှာဖောင်းနာပိန်နာထိုင်နာထိတာကိုယ်တာဆန္ဒလေးတွေပဂတိအနေအားဖြင့်ယောက်ျားပဲဒီလိုပဲအောင်းမေးနေမှာပေါ့ဒါဟာကွေးတဲ့ဆန်နဲ့ယောက်ျားကလုံနေတဲ့ယောက်ျားကောင်းကပဲကွေးအောင်ဆန်အောင်ကဲထိုင်အောင်ထအောင်ငုံလုံနေတဲ့သူပဲသွားလာတဲ့သူပဲမြင်ကြတဲ့သူပဲအမှုကိစ္စတွေဆောင်ရွက်နေတဲ့သူပဲစကားပြောနေတဲ့သူပဲအလုံးလုံးနေတယ်ဒီလိုထင်းနေတာကိုတကယ်တော့ဘယ်ဟုတ်မလဲသဘောတရားလေးသူ့အခိုက်အတန့်နဲ့သူဖြစ်ပြီးရင်ပျောက်လိုက်နေတာပဲကိုယ်တည်းဆိုလို့ရှိရင်ကိုယ်ကျင်တဲ့အော်ခြင်းစိတ်လေးတွေကိုယ်ကျင်တဲ့စိတ်ကလေးကတခြားပဲတည်ဓာလေးကတခြားပဲအော်ကိုယ်ကျင်တယ်ဆိုရင်ကိုယ်ကျင်တဲ့စိတ်တခြားအဲ့ဒါကိုသိတဲ့စိတ်ကတခြားဟောတခြားစီတခြားစီလေးတွေသူ့အခိုက်အတန့်နဲ့သူဖြစ်ပြနေတဲ့တရားတွေအဲ့ဒါလေးတွေတွေ့ရတော့နာပူရီသောအမှုကိစ္စတွေပြုလုပ်တတ်တဲ့ယောက်ျားမဟုတ်ဘူးကောင်းစိုးတွေခံစားတတ်တဲ့ယောက်ျားမဟုတ်ဘူးခန္ဓာအိမ်ထဲမှာအမြဲတည်နေတဲ့ယောက်ျားကောင်းမဟုတ်ဘူးပဂတိပုဂ္ဂိုလ်တွေကယောက်ျားဆိုတာအကောင်ကလေးတကယ်ကိုရှိတယ်လို့အောက်မေ့နေတယ်ယောက်ျားကောင်းရှိတာလည်းမဟုတ်ဘူးပါရှိတာလည်းဆိုလို့ရှိရင်သဘောတရားပဲဖြစ်လိုက်ပြဲလိုက်ဒုက္ခသစ္စာသဘောတရားပဲရှိတယ်တဲ့အဲ့ဒါကိုသိတယ်ဟောဟုတ်ဘူးလားနာအာဒနာအတ္တနိယအတ္တအတ္တကောင်းသေးတာမဟုတ်အတ္တအတ္တကောင်းသေးတာမဟုတ်အတ္တကိုလို့တချို့ကတော့ဘာသာပြန်ကြတယ်အတ္တကိုတဲ့ဟုတ်လားဒါကသဘောဝမကြဘူးဒီလောက်ဝေါ်ဟာရအပြင်ကိုဆိုတဲ့အကောင်ကတော့ရှိတာပေါ့ဒီဥစ္စာကတော့အတ္တဆိုတာဒီလိုကိုရဲ့လို့မဟုတ်ဘူးသာသနာပါပုဂ္ဂိုလ်တွေကတေတေချာချာအတ္တကိုကြံထားတာသူတို့ကဒီအတ္တကိုအမျိုးမျိုးကြံထားတဲ့ယုတ်တရားနံတရားတွေကိုအတ္တအနေအဖြင့်ကြံတဲ့ပုဂ္ဂိုလ်တွေရှိတယ်ယုတ်တရားနံတရားမဟုတ်ဘဲနဲ့ယုတ်တရားနံတရားကအလွတ်ခန္ဓာ၅ပါးကအလွတ်
ဒီလိုကြံတဲ့ပုံကိုယ်တွေလည်းရှိတယ်တေတေချာချာကျမ်းစာတွေနဲ့ရေးထားတာခန္ဓာ၅ပါးလည်းမဟုတ်ဘူးတဲ့သူတို့ကခန္ဓာ၅ပါးမဟုတ်ဘာမှအတုံးမကြပါဘူးအလကားပါပဲသူဥစ္စာကယုံလဲမရှိဘူးလို့ဆိုတာကိုအကောင်းအထည်မရှိဘူးနာမ်လည်းမရှိဘူးဆိုတော့တည်လည်းမတည်ဘူးဘာအတုံးကြအောင်မာတော့ဘာမှကိုအတုံးမကြဘူးအခုအလိုလိုလာနေတဲ့လေလောက်တောင်အတုံးမကြဘူးလောကမှာအတုံးချလို့ရသေးတယ်လောကမှာအတုံးချလို့ရသေးတယ်လေလို့အထေဝိထုမရှိဘူးသူတို့အတ္တသူတို့စဉ်းစားတာဒီအတ္တကယုံလည်းမဟုတ်ဘူးနာမ်လည်းမဟုတ်ဘူးခန္ဓာငါးပါးကအလော့အဲ့ဒီလိုကြံထားတဲ့ပုဂ္ဂိုလ်လက်ရှိတဲ့တဲ့ဟောဟောဘုရားတော်အနတ္တလက္ခဏာတုံးတုံးကလည်းပြောခဲ့ရတယ်လေဒီကိုင်။တာမီဟာလာအတ္တ6မျိုးဆိုတာလေ။အတ္တ6မျိုး။ဒါတချို့လူတွေကဒီအတ္တကိုအဲ့လိုတဘောမျိုးနဲ့စဉ်းစားလာစဉ်းစားလာ။ဟိုကဘာသာကြားဘာသာမှာလည်းမပါဘူး။ယုံနံတဘောမျိုးနဲ့မဟုတ်ဘူး။အဲ့လိုတဘောမျိုးပြောတာပါဗျာ။အင်းဟုတ်တယ်ဒီကိုင်။ဒီထက်မှမိစ္ဆာမိစ္ဆာယူပေါ့။သာသနာပပုဂ္ဂိုလ်တွေတာမီအဋ္ဌထာရဲ့အရကကာရကနဲ့ဝေဒစင့်ဆွဲလင်း6အတ္တဆိုပြီးဟာချမ်းမြေ့ဆရာတော်ကြီးဆိုထားတာရှိပါတယ်တခါကြီးအဲဘယ်ရစတော့ဆိုရင်ဘာတော့တယံဝတိနိဝါတိတာမီအဋ္ဌထာယကကာရကနဲ့ဝေဒစင့်ဆွဲလင်း6အတ္တဆိုတဲ့အာယောဂီတိပွဲအတွေ့အတွေ့မှာစာမျက်နှာ313မှာပေါ်တကယ်စာမျက်နှာအာ313တယံဝတိနိဝါတိတာမီအဋ္ဌာယကကာရကနေဝိဒဆင်ဆွဲလင်း6အတ္တတွေ့ရမလားစာမျက်နှာအဲတော့အတစ်သောဆိုလိုက်အတ္တ6မျိုးတယံဝတိနိဝါတိတာမိဒိဋ္ဌာယကဟုတ်တယ်ကာရကနေအဲဟုတ်တယ်တယံဝတိဟောတယံကိုယ်တိုင်ဆိုတဲ့အတိုင်းပဲပေါ့တယံဝတိနိဝါတိတဲ့ကိုယ်ထဲမှာအလိုအတိုင်းအဆိုးရတဲ့ငါးကောင်းရှိသည်ဟုထင်တာကတာမီဩတာမီပထမဆုံးတာမီအရင်ပြောတယ်ခိုင်တာမီကိုညပြောလားအတာမီဩကိုယ်ထဲမှာအလိုအတိုင်းအဆိုးရတဲ့ငါးကောင်းရှိသည်ဟုထင်တာကတာမီအတ္တဆွဲငါးကောင်းရှိအဲနိဝါတိဟောကိုယ်ထဲမှာအမြဲတမ်းတီးနေတဲ့ငါးကောင်းရှိသည်ဟုထင်တာကနိဝါတိအတ္တဆွဲအမြဲတမ်းတီးနေတယ်နိဝါတိတယံဝတိနိဝါတိကာရကဒါတတိယပြောတယ်ကိုနှုတ်စိတ်အမူအရာဟုသမျှကိုငါးကောင်းကပင်ပြုလုပ်သည်ဟုထင်တာကကာရကအတ္တဇွဲဆိုတာဒီပေါ့အဲဆရာတို့ရဲ့လေဒီထဲမှာရှင်းပြထားမှာပါပဲဟုတ်လားဒီမှာတော့တာမီလာပြောပဲပြောလာပါဟောဒါမိစ္ဆာအယူရှိတဲ့ပုံကိုယ်တွေစေကုထားတယ်တဲ့တခါကြီးဟောဘယ်လိုပုံကိုယ်တွေစေကုထားတာတဲ့နော်မိစ္ဆာအယူရှိတဲ့ပုံကိုယ်တွေတဲ့ဟုတ်လားအဲဒီလိုကြံမထကြံမထားပြီအရှင်ကာရကဆိုတာကာရကဆိုတာကလာအဲတကိုယ်ထဲမှာအလိုအတိုင်းအစိုးရတဲ့ငါးကောင်းရှိသည်ဟုထင်တာကတာမီတာမီ
တာမီဟုတ်ပြီငါကောင်းရှိတယ်လို့ထင်တာအလိုအတိုင်းဆိုတာတာမီအနိဝါဒီယကိုယ်ထဲမှာအမြဲတမ်းတီးနေတဲ့ငါကောင်းရှိသည်ဟုထင်တာအမြဲတမ်းတီးနေတာအနိဝါဒီကာရကအကာရကကျတော့ကိုနှုတ်စိတ်အမူအရာဟူသည်မြကိုကိုနှုတ်စိတ်အမူအရာဟူသည်မြကိုငါကောင်ကပင်ပြုလုပ်သည်ထင်တာကငါကောင်ကပင်ပြုလုပ်သည်ထင်တာကအမူအရာဟူသည်မြကိုပြုလုပ်ပြီးတာပြုတ်တတ်ပြီးစေတတ်သူဆိုဒီလိုလဲဆိုပါပြုလုပ်သည်ဟုထင်တာကကာရကအတ္တဆွဲ၃ခုပြီးတော့အဲ့ဒါလေအဲ့ဒါဝေဒဟုတ်ကဲ့ဒါကတော့တဘာဝဆိုပြီးတော့ခုနကလည်းပြောထားတယ်တဘာဝကြောင့်ဖြစ်တယ်ခွေးတာဆန္ဒတဘာဝကြောင့်ဖြစ်တယ်လို့ပြောတယ်ဒါပေမဲ့လည်းဒီမနောလေးပါလို့ကိုကနေပြီးတော့လှုပ်ချင်လို့လှုပ်လာတွေကအဲ့ဒါကြတော့အဲ့ဒါကြတော့ဘယ်လိုပြောမလဲဒါစေတစစေတစဝါယောဆိုတာဟုတ်လားအကြောင်းကြောင်းအကျိုးဖြစ်တယ်ဆိုသလိုပေါ်တကကြီးဟောအဲတွားကျင်တဲ့ဟုတ်လားအဲစိတ်ကြောင်းစိတ္တဇဝါယောလို့ဆိုတာဟုတ်လားစိတ်ကြောင်းစိတ်ကဥဆောင်တယ်အဲကျတော့ကိုကပြုမှာကိုရဲ့ဒီခေါင်းကနေစဉ်းစားမှာ brain ကစဉ်းစားမှာဒီလိုဖြစ်လာတယ်ကျတော့ဖြစ်လာတယ်နည်းနည်းလေးအဲ့ဒါလေးကဟိုဟာဖြစ်နေတယ်ရှင်ပြဟိုတွေးရတာပေါ့ဒီပြီးတော့ဘာလို့လဲဆိုတော့ဒီဒီဦးနောက်ကနေလုံးလို့ဦးနောက်ကနေခိုင်းလို့ဒါလေးလုံးတယ်ဦးနောက်ကရွေးချင်လို့ရွေးတယ်အဲ့ဒါကဘာဝနဲ့ကြတော့တွက်သူကိုေးချင်လို့ကိုေးနေအောင်မဟုတ်ဘူးကိုကကိုေးချင်လို့ကိုေးရတယ်နည်းနည်းလေးအဲ့လိုပေါ့စိတ်ထဲမှာအဲ့လိုဖြစ်တယ်ပြအဲ့ဒါဘယ်လိုဖြောက်အောင်လဲအဲရှုမှတ်မှုနဲ့တူပဲပေါ့ဟာခြင်စိတ်ကိုမိအောင်ဖမ်းအောင်ကိုေးခြင်းနဲ့ခြင်စိတ်ကလေးတွေလေတမာတိရလာပြီဆိုရင်သူ့လိုလိုခြင်စိတ်ကလေးတွေကတော့ရှုမှတ်လာနိုင်တာပဲဖြေးလဲဖြေးမယ်ဆိုရင်လေမပြုတ်ခင်ပြုတ်ခြင်းနဲ့စိတ်ပြုတ်ခင်ပြုတ်ခြင်းနဲ့စိတ်အင်းခြင်စိတ်လို့ဆိုတာဟုတ်တယ်အင်းမပြောခင်ပြောခြင်းတာအင်းအင်းအင်းဆိုဒီမှာ၃ခုတာမီနိဝါတိကာရကကာရကဝေဒဝေဒကျတော့ဝေဒကဝေဒဝေဒစင်ဆိုတာဝေဒကအတ္တအကောင်းအဆိုးဟူသည်မြကိုအကောင်းအဆိုးဟူသည်မြကိုငါကောင်းကပင်ခံစားသည်ဟုထင်နာကငါကောင်းကပင်ခံစားသည်ဟုထင်နာကဝေဒကအတ္တဆွေအနှစ်ချုပ်အနေနဲ့တော့အကောင်းဆိုးကိုခံစားတတ်သူတဲ့အကောင်းဆိုးကိုခံစားတတ်ခံစားတတ်သူဟာဝေဒကအတ္တခုနကအမူယာဟုသမ ्या ကိုပြုတတ်ပြည့်စေတတ်သူကာရကအတ္တနောက်နိဝါတိမပြည့်စည်ပဲအမြဲတည်နေသူနိဝါတိအမြဲတမ်းတည်နေတာတည်နေတဲ့ပုဂ္ဂိုလ်ဒါကိုနိဝါတိကာရကကြတော့ခုနကအာတာမီပေါ့ဟုတ်ဘူးလားအဲတာမီကခုနကကိုယ်ထဲမှာအလိုတိုင်းအစိုးရတဲ့ငါးကောင်ရှိသည်လို့ထင်တာနောက်အဲနဘာလေးနဘာလေးကဝေဒကအတ္တနဘာ၅အဋ္ဌထာယကအရာရာကိုစီမံခံခွဲတတ်သူအရာရာကိုစီမံခံခွဲတတ်သူလို့ထင်တာကဒီခန္ဓာထဲမှာခန္ဓာအိမ်ထဲမှာအကြီးအကဲဖြစ်ပြီးတော့အရာရာကိုစီမံခံခွဲတတ်သူလို့ထင်တာကလေအရှိရတော့တယ်လို့ပြောတယ်အတူကောက်ကအရာရာကိုစီမံခံခွဲတတ်သူလို့ထင်တာကအဋ္ဌာယကအတ္တဆွဲအဋ္ဌာယကဒါဆိုနံပါတ်5ပြီးနံပါတ်6ကမှတေယံဝတိရသွားတာတေယံဝတိကျတော့သူကဘာပြောတော့5 6မိမိက
သူတော်ဘာကြီးအလိုတို့မလိုက်ဖဲမိမိကသူတော်ဘာကြီးအလိုတို့မလိုက်ဖဲအိန္ဒြေစာတော့အစိအပိုင်းတို့နဲ့တကွအိန္ဒြေစာတော့အစိအပိုင်းတို့နဲ့တကွတကိုလုံးကိုမိမိအလိုအတိုင်းပြည့်စေနိုင်သူလို့ထင်တာတကိုယ်လုံးကိုမိမိအလိုအတိုင်းပြည့်စေနိုင်သူဟုထင်တာကတကိုယ်လုံးကိုမိမိအလိုအတိုင်းပြည့်စေနိုင်သူဟုထင်တာကတယံဝတိအတ္တဆွေဒါအတ္တ6မျိုးပေါ်တကယ်အလိုအတ္တအတ္တဟုတ်လားအတယံဝတိနိဝါဒေသမေဒိဋ္ဌာယကကာရကနေဝေဒစင်ဆွဲလင်6အတ္တဟောဆိုအမကာရကနေတယံဝတိကနည်းနည်းလေးတူတာပါလားမိမိအလိုတိုင်းပြည်စီတယ်အလိုတိုင်းပြည်စီတယ်အာတယံဝတိဒကာကြီးဟာကာရကတယံဝတိကြသူများအလိုကိုမလိုက်ဖင်းနေနဘတော့အမှုရာဟုတမငါကောင်ကပြုတ်လို့တည်ဟုထင်တာအမှုရာဟုတမကိုပြုတ်တတ်ပြည်စေတတ်သူပြုတ်တတ်အပြုတ်တတ်ပြည်စေတတ်တာမိမိအလိုအတိုင်းပြည်စေတာနည်းနည်းလေးတော့အဲသူမြောင်လေးပေါ်တယ်အဲဆရာကြီးထားတဲ့ရှင်းပြပါလေတာမီတော့အတိတ်နိဝါဒီတော့အောက်မှာတွေ့ပါလေဟုတ်လားမိစ္ဆာအယူရှိတဲ့ပုံကိုယ်တွေစေကူးထားတယ်ဟုတ်တာဟာတဲ့မိစ္ဆာယူရှိတဲ့ပုံကိုယ်တွေစေကူးထားတာညအဲ့ဒါတွေရှောင်ပြီးကြံထားကြတယ်ဒီလိုကြံမထားဗိမဲ့လို့လဲအများအပြည့်အကုန်လုံးလောက်ပါပဲတရားဉဏ်တွေကောင်းကောင်းမရသေးတဲ့ပုံကိုယ်တွေဆိုလို့ရှိရင်ဒီအတ္တကောင်းလေးကဆွဲနေတယ်ဒီအတ္တကလေးလို့ပဲအဲ့ဒါကိုသာသနာပပုဂ္ဂိုလ်တွေကြံထားတာနဲ့လည်းအတူတူပါပဲအဲသူကြံထားတာနဲ့အတူတူရဲ့ပထမဆုံးသာမီသာသနာပဆိုသာသနာပဆိုတာဖះသာသနာတာဖះသာသနာမထွန်းပါခင်ဖះမပွင့်ခင်ပေါ့တကယ်သာသနာပအဲဟုတ်တယ်သာသနာပအချင်းဩဖះမပွင့်ခင်ဩတိတ်ထီတွေမာယောနဲ့အယူဝါဒရှိတဲ့ပုံကိုယ်တွေကလည်းအဲ့လိုကြမ်းထားတယ်ပေါ့အင်းမှန်ပါဗျာ။နောက်ဖះရဲ့ဖះပွင့်ပြီဖះပွင့်ပေမဲ့လည်းအဲဖះရဲ့အယူဝါဒမလိုက်ဘူးဖះရဲ့အစုံမနေပြီးအပပုံကိုယ်တွေဒီလိုပြောရမှာပေါ့တခါကြီး။သာသနာဆိုတာအစုံမလေအဲဖះရဲ့အစုံမနေပြီးပြင်ပကမာယောနဲ့အယူရှိတဲ့ပုံကိုယ်တွေကြံထားတယ်ဒီလိုပြောရမှာပေါ့တကယ်ကြီးအပ္ပအဲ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 ့လိုလေယူရမှာပေါ့အဲပထမဆုံးဗာပြောတော့အများဖြင့်အကုန်လုံးတော့ပါပဲတရားဉာဏ်တွေကောင်းကောင်းမရသေးလို့ပုံကိုယ်တွေဆိုလို့ရှိရင်ဒီအတ္တကောင်းလေးဆွဲနေတဲ့အကောင်းကလေးလိုပဲတဲ့အဲ့ဒီကွာအဲ့ဒါကိုသာသနာပပုံကိုယ်တွေကြံထားတာနဲ့လေအတူတူပဲတာမီဟောတာမီအတ္တလာပြီခန္ဓာအိမ်အစိုးရတယ်ဟောခန္ဓာအိမ်ကိုပါတော့အစိုးရတယ်ခန္ဓာအစိုးရတယ်ပိုင်ရှင်ပဲတယ်ဟောအတူကောက်ကတော့ပိုင်ရှင်တာမီကိုရက်မှာအလိုတိုင်းအစိုးရတဲ့ငါးကောင်းဟောလားတကကြီးရှိသည်ဟုထင်တာအစိုးရတယ်လို့ငါးကောင်းခန္ဓာအိမ်ကိုအစိုးရသူပိုင်ရှင်အနှစ်ချုပ်အနေနဲ့ကတော့အဲ့လိုတည်းဟုတ်လားအစိုးရတယ်ခန္ဓာအင်းခန္ဓာအစိုးရတယ်ပိုင်ရှင်ပဲတယ်ဒီအတ္တလေးဆိုတာခန္ဓာကိုယ်ထဲမှာတဏှာကရှိနေသလိုလိုတော့မဟုတ်တကိုယ်လုံးပြည့်ပြည့်နေသလိုလိုယူဆနေကြတယ်အဲ့ဒီတာမီတာမီခန္ဓာအင်းကြီးပိုင်ရှင်ပဲတာမီခန္ဓာအင်းကြီးကိုပိုင်ရှင်အာတာမီအတ္တပြီးတော့နိဝါဒီအတ္တနိဝါဒီတဲ့ခန္ဓာအိမ်ထဲမှာဒ
ီအတ္တကောင်အမြဲတည်နေပြီးတော့နေတယ်ဟောအမြဲတည်နေတယ်ဟုတ်လားတခါကြီးအဲအဲအဲဦးဇင်းတို့ခုနပြောတာတော့တခါကြီးပါတော့အမြဲတည်နေတယ်အနည်းဟောပါကိုယ်ထဲမှာအမြဲတမ်းတည်နေတယ်ဆိုရင်ငါးကောင်ရှိသည်ဟုထင်နေတယ်မပြည့်စည်ပဲအမြဲတည်နေသူဟုတ်လားတခါကြီးအဲအဲခန္ဓာအိမ်ကြီးပြက်သွားပြီမယ်လို့သူကတော့မပြက်ဘူးမယ်မပြက်ဘူးလို့ယူဆတာကိုလူတွေသေးသွားတယ်ဆိုလို့ရှိရင်ဒီခန္ဓာအိမ်ကပြက်သွားရင်ဒီပြင်ခန္ဓာအိမ်နဲ့ပြောင်းသွားတယ်တစ်ပင်တစ်ပင်နားနေတဲ့ငှက်ဟာဒီတစ်ပင်ကလွှဲသွားလို့ရှိရင်ဒီပြင်တစ်ပင်တစ်ပင်ပြောင်းလာတယ်ဒီတစ်ကိုင်းကညွတ်ကျသွားရင်ဟိုအကန့်ရွှေ့သွားတယ်အဲ့ဒါလိုပဲသူကဒီခန္ဓာအင်းကြီးပြက်သွားလို့ရှိရင်ဒီခန္ဓာအင်းနဲ့တည်ရှိနေတဲ့ဒီအတ္တကောင်ကလေးအသက်ကောင်ကလေးရွှေ့သွားတယ်လို့ဒီလိုယူတာကိုအဲ့ဒီလိုခန္ဓာအင်းကိုအစိုးရတဲ့ခန္ဓာအင်းနဲ့အမြဲတည်နေတဲ့အတ္တကောင်ကလေးမဟုတ်ဘူးဒါဘာတော့ဆိုရင်တော့သဘောတရားပဲဟောသဘောတရားတွေပါပဲတဲ့တခါကြီးဟုတ်လားဒုက္ခသစ္စာတရားတွေပဲဖြစ်လိုက်ပြဲ့လိုက်အာကိုစရာမရှိတဲ့တရားတွေပဲနှစ်သက်စရာตายာစရာတွေးသားစရာမရှိတဲ့တရားတွေပဲလို့ရှူရမရင်ဒီလိုတော့ဘောကြလာတာကိုဖောင်းနေမှတ်ရမှာသဘောကြတယ်ပိန်နေမှတ်ရမှာသဘောကြတယ်ကိုယ်တည်းစမ်းနေထိုင်နေထတယ်မြင်နေကြတယ်ရှူတိုင်းရှူတိုင်းဒီညာရောက်နေတဲ့ပုဂ္ဂိုလ်ဟာအကုန်လုံးသဘောကြတယ်သဘောလေးတွေကြီးပဲဒုက္ခသစ္စာတရားလေးတွေသူဟာသူဖြစ်ပြက်နေတဲ့တရားကြီးတဲ့ပဲအဲ့ဒါလိုသဘောကြတယ်ဒါကြောင့်မို့နာအတ္တခန္ဓာအိဤပိုင်ရှင်စသည်ဖြင့်ထင်းမြင်ဆွဲလန်းအပ်တဲ့အတ္တကောင်အသက်ကောင်အတ္တကောင်မဟုတ်ဘူးဘာဟုတ်တုံးဆိုတော့ဖြစ်ပြီးပြက်သွားတဲ့စင်ရတရားပဲလို့ဒီလိုထင်ရမှာကိုနအတ္တနိယအတ္တဤအစိပိုင်းမဟုတ်ဘူးနအတ္တနိယအတ္တဤအစိအပိုင်းအသေးကောင်ကလေးရဲ့အစိပိုင်းမဟုတ်ဘူးတဲ့သာသနာပပုဂ္ဂိုလ်တွေကြံစည်ထားတာကတော့အခုမြင်လိုက်ကြလိုက်ဒီလိုဥစ္စာတွေအတ္တဤအရှင်ဝါကလေးတွေအစရာပိုင်းကလေးတွေလို့ယူထားတယ်ကွေးလိုက်စန့်လိုက်ထိုင်လိုက်ထားလိုက်လုပ်တယ်ဆိုရင်အတ္တဤအမှုကလေးတွေပဲလို့ယူဆထားတယ်အဲ့ဒါလိုအမြင်မျိုးတွေဟာယောဂီပုဂ္ဂိုလ်တွေမှာရှင်းတယ်အတ္တကိုရှိကိုမရှိဘူးအတ္တကောင်အသက်ကောင်လို့မရှိတော့ဒီဖောင်းနာပိန်တာထိုင်နာထိတာကွေးတာစန်းနာဒီသဘောတရားလေးတွေအတ္တဤအစေအပိုင်းမဟုတ်ဘူးဖြစ်ပြဲနေတဲ့စင်ရတရားတွေပဲနာဟန်တဲ့ငါကောင်လည်းမဟုတ်ဘူးနာမမငါဤဥစ္စာလည်းမဟုတ်ဘူးဟောဟောဒါအနတ္တလက္ခဏာတော့မှာပြောပြီးခဲ့ပြီလေတခါကြီးဘာတော့နေတံမမနေသောဟာမဒမိနာမေသောအတ္တတိဟုတ်လားတခါကြီးဩအဲ့ဒီလိုယူရမှာဒါပေမဲ့ဘာတော့ငါဥစ္စာမှန်ဆွဲယူပြန်အမှန်တဏှဆွဲဩငါသာဖြစ်ဟံဆွဲယူပြန်ငါသာလင်တက်တယ်ငါသာလင်လှတယ်ဆိုရင်ဘာတော့အမှန်မာနဇွဲငါမာနအငါကိုအတန်းဩအတ္တရေလို့ဆွဲယူရင်တခါကြီးပါတော့ဆွဲယူပြန်
အမှန်ဒိဋ္ဌိဆွဲအနတ္တလက္ခဏာတုတ်တယ်ဟုတ်လားတကကြီးအဲ့ဒါပဲပေါ့ຢາດີလားဆိုကြည့်ပါဦးလားတကကြီးကညံကောင်းတော့တကမကြီးကညံကောင်းတာဖေရလားတကမကြီးတရားမငါဥစ္စာမှန်ဆွဲယူပြန်အမှန်အတ္တနာတဏလေငါဥစ္စာအရှင်ဖေရဒါပါဒီသင်္ကန်းကငါသင်္ကန်းဟာဒီเจ้าဟာဝဟုတ်လားတကကြီးပါတယ်တော့အပြောနေကြပါဟုတ်ဘူးလားကဲငါသာဖြစ်ဟန်ဟောငါသာလည်းမြတ်တယ်အာငါတလည်းတခါကြီးပါတော့တာသနာပြုမင်းကြီးလုံးမယ်အာပရက်ဇီဒန့်ကြီးလုံးမယ်လားတခါကြီးဒါတွေပါတော့ငါတာဖြစ်ဟန်ဆွေယူပြန်အမှန်မာနာဒါပေါ်မာနာဇွဲဟုတ်လားတခါကြီးအချက်မြင့်စရာတော့ဤဟောတဲ့တရားတွေမှာတော့မာနာတကောမိုးတို့ချွန်တယ်ဆိုတာအာတိန်နဲ့ခေါင်းရောက်နေတာတဲ့ဟုတ်လားတကကြီးမာနာကြီးတဲ့ပုံကိုယ်ကိုတကကြီးဘယ်လိုပြောတော့ခေါင်းရောက်အတိန်နဲ့ခေါင်းရောက်နေတာလို့အဲ့လိုမင်းနေဆရာတော်ကြီးကတော့အဲ့ဒီလိုဥဒ္ဒနတွေပါတော့အဲနတ်အတ္တခန္ဓာကိုယ်ပိုင်ရှင်ထင်မြင်ဆွဲလန်းအပ်တဲ့အတ္တကောင်အတ္တအတ္တကောင်အတ္တကောင်မဟုတ်ဘူးဘာလို့ဆိုရင်ဖြစ်ပြီးပြည့်နေတဲ့ဆင်းရဲတဲ့ဘောတရားတွေအတ္တကောင်ကလေးအစိတ်ပိုင်းမဟုတ်ဘူးတဲ့သာသနာပပုဂ္ဂိုလ်တွေကြံစီထားတာကတော့အခုမြင်လိုက်ကြားလိုက်ဒီလိုဥစ္စာတွေအတ္တဤအရှင်ဝါလေးတွေအစိတ်အပိုင်းကလေးတွေလို့ယူထားတယ်အစိတ်ပိုင်းလေးတွေယူထားတယ်ဟုတ်လားတကကြီးကွေးလိုက်ဆန့်လိုက်ထိုင်လိုက်ထားလိုက်လုပ်တယ်ဆိုရင်အတ္တဤအမှုကလေးတွေပဲလို့ယူဆထားတယ်အဲ့ဒါလိုအမြင်မျိုးတွေဟာယောဂီပုဂ္ဂိုလ်တွေမှာရှင်းနေ။ဟောကုဏနာဟံဟုတ်ဘူးလား။အဲနာမီအဲကုဏအဲအဲ့ဒါလေးရောက်ပြီ။နာဟံအတ္တမဟုတ်အငါကောင်မဟုတ်။ဟလာနာမီအဲနေတံမမငါအိဥ္စာလည်းမဟုတ်ဘူး။လောကဝေါ်ဟာရအဖြစ်ငါလို့ခေါ်ရတာရှိပါတယ်။ငါဥ္စာပဲ။ဟောငါလက်ပဲငါခြေပဲခေါ်ရတယ်။ငါသားပဲငါသမီးပဲငါဆွေမျိုးပဲငါမိတ်ဆွေပဲစသည်ဖြင့်ဒီလိုပြောရပါတယ်လောကဝေါ်ဟာရအဖြစ်ပေါ့တကယ်ဟုတ်လားငါဥစ္စာပစ္စည်းပဲပြောရပါတယ်လောကဝေါ်ဟာရအနေနဲ့ပဲပြောနေတယ်အခုဟာကတော့လောကဝေါ်ဟာရအနေဖြင့်ငါမဟုတ်ဘူးအခုနပြောတဲ့အတ္တကောင်မဟုတ်တာပဲအသက်ရှင်တဲ့အကောင်ကလေးမဟုတ်ဘူးငါဤဥစ္စာမဟုတ်ဆိုတာဒီအသက်ရှင်ပြီးတည်နေတဲ့အတ္တကောင်လေးရဲ့အစိတ်အပိုင်းအတ္တကောင်လေးရဲ့အလုတ်ကိစ္စတွေမဟုတ်ဘူးသူဟာသူသဘောတရားလေးတွေပဲဒီလိုသိရမှာကိုအဲ့ဒါကိုဆိုတာတဲ့ကဲဒီနေ့တော့ပေါ့ဗျာဟုတ်လားဒါကြောင့်ဥဒ္ဓနတွေပါတော့ဘုရားရှင်ရှိခိုးဒီလိုရမစီဆရာတော်ဘုရားကြီးဟောကြားတော်မူတဲ့သစ္စာလေးပါးတရားတော်ကိုရွတ်ဖတ်ပြီးနိုင်ရတဲ့ကောင်းမှုကုသိုလ်ကံစေနာတွေကြောင့်ဆင်းရဲခတ်သိမ်းကိညာနေပန်ရပါလို့ဤနိဗ္ဗာန်ရောက်ကြောင်းအကြောင်းအထောက်ပံ့ဖြစ်ပါစေလို့နိဗ္ဗာန်ကိုရွယ်ချက်ဥတည်ချက်ထားပြီးအလုံးပေးရန်ကြောင်းကြဆင်းရဲကင်းရွေကိုစိတ်နှပြကျမ်းမာချမ်းသာကြပါစေကောင်းကျိုးလိုရာဆန္ဒသလုံးတော်ဝပြေဝပြေလင်မြတ်စွာဘုရားရှင်ဤမြတ်သောဓမ္မနှင့်တွေ့လွန်ပျော်မွေ့လျက်ချမ်းမြေ့တော်မူနိုင်ကြပါစေSí, sí, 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 s